မင်္ဂလာပါဗျာဆာလိုရေးလုပ်ငန်းခွင်တွေမှာကွန်ကရစ်ဟောင်းနဲ့အသစ်ကိုခိုင်ခိုင်မဲမဲဆက်ဖို့ bonding agent ကိုသုံးကြရဟုတ်ဒါပေမဲ့သုံးပုံသုံးနည်းလေးတစ်ခုလွဲသွားတာနဲ့အဲ့ဒီ bonding agent ကပဲကတ်စီမဲအစားခွာဖြစ်ချင်အရာဖြစ်သွားနိုင်နေဆိုတာကိုရောသိပါသလားကဲဒီနေ့မှာတော့ဒီအရန်အရေးကြီးတဲ့အကြောင်းအရာရဲ့အသုံးချပုံအမှန်ကိုအတူတူလေ့လာကြည့်လိုက်ကြရအောင်ဗျာဟုတ်ပါတယ် bonding agent ဆိုတာကတော့အားလုံးသိတဲ့အတိုင်းပဲ concrete အဟောင်းတဲ့အသစ်ကိုခိုင်မြဲအောင်စစ်ပေးတဲ့ပစ္စည်းပေါ့နော်ဒါပေမဲ့အန်အော်ဖို့ကောင်းတာကသုံးပုံသုံးနည်းလေးများလွဲထော်သွားပြီဆိုတာနဲ့သူ့ရဲ့အာနိသင်ကလုံးဝကိုပြောင်းပြန်ဖြစ်ပြီးကတ်မဲ့အစားခွာဖြစ်တဲ့အရာတခုအဖြစ်ပြောင်းလဲသွားနိုင်တယ်ဆိုတာပါပဲကြားတာမမှားပါဘူးစနစ်တကျပါမတုံးတက်ဘူးဆိုရင်ကက်ဆယ်တဲ့ bonding agent ကနေလုံးဝဆန့်ကျင်ဘက်ခွာထုတ်ပစ်တဲ့ bomb breaker အဖြစ်ကိုပြောင်းသွားတတ်ပါတယ်ဒီအချက်လေးတစ်ခုတည်းနဲ့တင် DPC ကိုတုံးတဲ့ကဘလောက်တောင်တတိထားရမလဲဆိုတာကိုခံမှန်းလို့ရနိုင်ပါတယ်ကဲဒီလိုအမားမျိုးတွေရှောင်နိုင်အောင်လို့ပထမဆုံးအနေနဲ့သူ့ရဲ့အခြေခံအမျိုးအစားလေးတွေကိုနည်းနည်းလေးတီးထားဖို့လိုပါတယ်အဓိကအဖြစ်တော့အသုံးများတဲ့အမျိုးအစား2မျိုးရှိပါတယ်ပထမတစ်မျိုးက epoxy ပေါ့ဒါကတော့အားအများကြီးခဏရမယ့်နေရာတွေ structure members တွေမှာအဓိကသုံးပါတယ်ဒုတိယတစ်မျိုးကတော့ latex ဒါမှမဟုတ် SPR လို့လည်းခေါ်ကြတယ်ဒါကြတော့တာမန်အချိုးကိုင်းတာတို့လိုဝါအားသိပ်ပြီးမလို့အသေးနေရာတွေမှာသုံးလို့ရှိပါတယ် Okay အခုပြောမယ့်အချက်တွေကတော့တကယ်ကိုအဓိကပါပဲလုပ်ငန်းခွင်ထဲမှာဘလို့မှမေ့ထားလို့မရတဲ့မထစ်မနေလိုက်နိုင်ရမယ့်တတိပိချက်3ချက်ရှိပါတယ်ဒါလေးကိုတော့တေချာမှတ်ထားပေးပါဗျာပထမဆုံးတစ်ချက် surface preparation မှာပဲ bonding agent ကိုမလိမ့်ခင်မှာ concrete အဟောင်းရဲ့မျက်နှာပင်ကအစင်ပြည့်ဖြစ်နေဖို့ဆိုတာကအဓိကကြဆုံးအချက်တည်းထဲကတစ်ခုပါဆိုတော့မျက်နှာပင်ကတန့်ရှင်းနေရမယ်ဒါကအခြေခံပဲစီတော့ဖုံလို့ဘာညစ်ကြေးမှရှင်းနေလို့မချစ်ဘူးလိုအပ်လာရင် pressure washer နဲ့ထူးဆေးပြရမယ်တကယ်လေကျရင်အပေါ်ရန်ကအားနေနေတဲ့အလွှာကိုတော့ချစ်ထုတ်ပြီးဖို့လိုရတယ်အဲ့ဒါတွေအားလုံးပြီးမှ agent ကိုလိမ့်ရမှာပါကဲဒုတိယအဓိပ္ပာယ်ချက်ဒါကတော့ timing အချိန်ကိုက်ဖြစ်ဖို့ပါပဲပြောရရင်တော့ဒီတစ်ချက်ကအောင်မြင်ခြင်းနဲ့ကြာရှုံးခြင်းကိုအဆုံးဖြတ်ပေးတဲ့အချက်ဆိုရင်လည်းလုံးဝမမှားပါဘူးဟုတ်ပါတယ်အချိန်ကိုက်မှန်ကန်ဖို့ကအရာလုံးချက်အရေးကြီးဆုံးပဲဘာလို့လဲဆိုတာကိုဆက်ပြီးကြည့်လိုက်ရအောင်အချိန်ကိုက်တယ်မကိုက်ဘူးဆိုတာကဘာကိုပြောချင်တာလဲဆိုတော့မာနင်းနီးကဘာလဲဆိုတော့ bonding agent ကစိုးစိုးလေးဖြစ်နေတော့ဒါမှမဟုတ်လက်နစ်တိုးချင်တဲ့ကတ်ဆေးဆေးဖြစ်နေတဲ့ taggy အချင်းတွေမှာအပေါ်က concrete အသစ်ကိုလောင်းရမှာပါအမားကဘာလဲ agent က6သွေးသွားပြီဆိုရင်သူကဖင်းဖျားလို့ချုံးမွေးတဲ့အလွှာကြီးဖြစ်သွားပြီး bomb breaker ဖြစ်သွားပါပြီဒီလိုဖြစ်သွားရင်တော့လုပ်စရာတစ်ခုပဲရှိတယ်အဲ့ချုံနေတဲ့အလွှာကိုပြန်ချစ်ထုတ်အစားနဲ့အသစ်ပြန်လဲဒါပါပဲနောက်ဆုံးနဲ့တတိယအချက်ကတော့ရှင်းလေးပါပဲတန်ချောင်းမီကွာမှာလုံးဝမလိမ့်ပါနဲ့တချို့ကစေရနာကောင်းတဲ့ပေါ့တန်ချောင်းတွေကိုပါတန်ချီမတက်အောင်ဆိုပြီးလိုက်တော့တကြတယ်အဲ့ဒါလုံးဝမှားပါတယ်ဘာလို့လဲဆိုတော့ concrete မလောင်းခင်တန်ချောင်းပုံက agents ကခြောက်သွားပြီဆိုရင်တန်ချောင်းနဲ့ concrete ကြားမှာရှိရမယ် bond strength အဲ့ဒီချိတ်ဆက်အားကတိတိတတ်တတ်ကြီးကိုကြောက်သွားရောဗျာကဲအခုပြောခဲ့တဲ့သတိပေးချက်တွေအားလုံးကိုပေါင်းပြီးမှတ်ရလွယ်တဲ့ရွှေရှိမြင်လေးတစ်ခုပြောပြမယ်အဲ့ဒါကတော့ web on web နေရာမှာပါပဲဟုတ်ပါတယ်ဒီစကားလုံးလေးပဲ wet on wet လုပ်ငန်းခွင်မှာအဒီတစ်ခုကိုပဲအလွတ်ရွတ်နေုံပါပဲ white on wet ဆိုတာဘာမှခက်ခဲမဟုတ်ပါဘူးအောက်က bonding agent ဆိုနေတော့အပေါ်က concrete အသစ်ကိုလောင်းရမယ်ဒါပါပဲဒီလောက်ရိုးရှင်းတဲ့နေရာမားတွေကိုလိုက်နာလိုက်ရုံနဲ့အမားတွေအများကြီးကိုကာကွယ်ပြီးသားဖြစ်သွားမှာပါဒီလိုလုပ်ဆောင်မှသာ bonding agent အစွမ်းကိုအပြည့်အဝရမှာဖြစ်ပါတယ်ကဲအားလုံးကိုအနည်းချုပ်ပြီးပြီဆိုတော့ဗပြေးခင်မှာလက်တွေ့အတွက်နောက်ဆုံးအကြံပေးချင်တာလေးတစ်ခုရှိပါသေးတယ်လုပ်ငန်းခွင်ကနေတိုက်ရိုက်ကြတဲ့နေရာဒါမှမဟုတ်နှီးလေကင်းနေရန်ပူတဲ့အချိန်တွေမှာလိုရမယ်ဆိုရင်သတိထားပါ bonding agent ကပုံမှန်ထက်အများကြီးပိုမြန်ချောက်သွားနိုင်တယ်ဆိုတော့အချိန်ကိုပိုပြီးတော့ဂရုစိုက်ရမယ်ပေါ့ဒီနေ့မျှဝေပေးခဲ့တဲ့အကြောင်းအရာတွေကလုပ်ငန်းခွင်မှာအသုံးဝင်လိမ့်မယ်လို့မျှော်လင့်ပါတယ်ဗျာအားလုံးပဲခိုင်ခန့်ပြီးစနစ်ကျတဲ့အဆောက်အုံကောင်းတွေကိုတည်ဆောက်နိုင်ကြပါစေကျေးဇူးများကြီးတင်ပါတယ်ခင်ဗျာ